มันนานรู้ว่ารู้ไล่พิโรซูเนาะอัตูดิเพะมามวยอพดอพดามามาโมนอกจัวเนี่ยจูไก่เนี่ยจูซูรุมาลุมามูตะญินซูปุ๊บเปนเนี่ยยินกอง4กองรุเนาะยิน4กองรุกาวบ่อมีเยออซอบลอตีลุกให้ได้ดิผู่มูเอผู่มูเอตัวเนี่ยสกาเนี่ยก็เนเน่ท่าวปะไปมะเนาะโอเคซ่ําเหรอบาผิดเลยสรอกซ่ําเลยสกายนะท่านล่ะวะเออคู่ก็รอนันไทยมิงลาวะดีไลฟ์ขึ้นน่ะอ่ะมิงลาวะจุไลนะตึกพี่รอโหไส้แท้มาไม่จินน่ะพูป่ะเนาะเออไม่จินน่ะพูก็รอคู่ก็บาผิดเลยสรอกดียินลิ้นยินสรแล้วกาวมากะနော်ရင်လေးကောင်မကသူ့ကိုသူသူတော်ကောင်းအောင်ဆောင်ပြီးတော့သူကကရင်နေကိုလည်းသူဆဲထားတယ်ဟုတ်တယ်ကရင်နေကိုလည်းသူပြောထားတာရစရာမရှိနော်ရစရာမရှိဘူးရစရာမရှိဘူးသူပြောထားတယ်ကရင်နေလည်းသူဆဲတယ်ကရင်နေကိုလည်းသူပြောတယ်အဲ့တော့ကျမကသူပြောထားတဲ့စကားတွေကိုတော့တခုပါလဲတပိုင်းနှစ်ပိုင်းကျမဖွင့်ပြမယ်နော်တပိုင်းနှစ်ပိုင်းဖွင့်ပြမယ်အဲ့ဒါကိုပြန်ပြီးနားထောင်ပြီးကြပါဘာဖြစ်လို့လဲဆိုတော့ကျမပြောပြမယ်လူဆိုတာကျမတို့ဒီတော်လိုင်းလုံနေဆိုတာလူမျိုးရေးမခွဲသလိုဘာသာရေးလည်းမခွဲဘူးเนาะဘာသာရေးလည်းမခွဲတဲ့အခါကျတော့ကျမတို့အခုလုံနေတဲ့တော်လိုင်းရေးကစိတ်သက်ကောင်းတဲ့လူကစိတ်သက်ကောင်းတဲ့လူကဘယ်လိုလုပ်လဲစိတ်သက်ယုံမာတဲ့လူကဘယ်လိုသွေးခွဲလဲဆိုတာကျမတို့ပြမယ်အခုညီမမပြခင်ကိုတော့သိတာသိတာကြာပါပြီအခုတကယ်ပဲတော်လိုင်းရေးတော့မှလူမျိုးရေးဘာသာရေးမခွဲစင်ဘာအဲ့လိုခွဲနေကိုတော့ညီညွတ်မှုစီလုံးညီညွတ်မှုရှိလာမဟုတ်ရှိလာမှာမဟုတ်စီလုံးညီညွတ်မှုထိခိုက်တယ်ရှိပြီဒါစီလုံးညီညွတ်မှုတော့ပြိုကွဲစေတယ်အဲစီလုံးညီညွတ်မှုပြိုကွဲသွားရင်ဘာမှတော်လိုင်းရအောင်မြင်မှာမဟုတ်ဘူးဒါအဲ့ဒါကိုရန်သူကကြိုသိတယ်ကြိုသိရင်လို့ကြော်သူတို့ခိုင်းကြော်သူကရှင်မမိုးခိုင်းမမိုးအရှင်းအဲမမိုးကတော့သူ့ရဲ့လက်အောက်ငယ်သားဖြစ်တဲ့ယင်လေးကောင်တို့ခိုင်းပေါ့နောက်မမိုးအဖွဲ့သူဖွဲ့သားအများကြီးရှိတယ်ဟိုမှာအများကြီးရှိတယ်ဒီစီလုံးညီညွတ်မှုပြိုကွဲရသူမဲ့ကရင်ဆိုပြီးနောက်တော့ဗမာအဲမမိုးလက်အောက်ကကရင်ကလည်းဟာဗမာမကောင်းပါဘူးဗမာမှာကန်တော့လို့အဲ့ဒါလိုပဲဒီမမွေလေးအဗမာတွေကလည်းဟာကရင်မကောင်းကရင်မကောင်းပြဥပမာဒီရင်လေးကောင်တို့ပါတော့ကျော်သူဆိုတာကထိတ်ဆုံးမှာပဲဟော့ပါတီစီယိုဝေးတဲ့အဲ့ဒီဖိုးကြီးကကြောက်လာတဲ့နေရာမရှိဘူးကိုတို့လိုသွားပြောတခွမမဟာရဟာလည်းသူများထဲ့ရမှာသူသိကြလေတော့မဟာရအဲ့ဒီဖိုးကြီးကြောက်လာတဲ့နေရာမရှိဘူးအားသေးဘူးကြားလားဒီသူစောမှာမအားသေးဘူးမင်းထူးလို့ကြားလားမခွန်နဲ့အောင်မနောက်ရှင်းနေအောင်တော့ဘူးစကားပြောရတယ်ရလားမခေါ်တော့မအားသေးဘူးညီမညီမဖြူမိုးစကားရေနားထောင်လိုက်ဦးအခုသူကျမကိုဆွဆွဲနေတည်းများကိစ္စတွေအကုန်လုံးကဒီရင်လင်းရင်ဆိုတော့ကောက်မရဲ့ဗီဒီယိုကိုပြန်ကြည့်ပြီးတော့အားလုံးသုံးသပ်ပေးပါအားလုံးမစင်ကျင်ပေးပါဘာဖြစ်လို့ဆိုတော့ကျမကဒီတော်လင်းတောက်ဆော့တစ်ခုလုံးကျမစကားတစ်လုံးမှကျမမမားခင်အောင်ကျမနေတယ်ဘာဖြစ်လို့လဲဆိုတော့ကိုကစကားတစ်ခုခုပြောလဲလို့ရှိရင်ဟိုဘက်ကိုရင်တိုက်ပေးသလိုဖြစ်မလားဒီဘက်ကိုရင်တိုက်ပေးသလိုဖြစ်မလားဆိုကျမအမြဲတမ်းဖြစ်တယ်ဟုတ်ပါဘူးအခုရင်လင်းရင်ပြောတဲ့ဟာတွေကိုကျမဖွင့်ပြမယ်နော်ရင်လေးကောင်အခန်းပြန်ပြီးတော့ပေါ်သူလေးဖြစ်ချင်ပါအောင်ဘလို့အောင်တန်းကြလေးကြီးဆိုတော့နီလို့ဟေးစောတနေအတန်းကြတာကြာနေအစ်စ်နဲ့ဒီမှာနားလဲလို့ဘလို့အတန်းကြရနေပြောကြနေထောက်ပြကြည့်ပါဦးစောတော့နေကောင်းလို့လာတယ်ဒီခု NUG ကသူများတော်မှဝင်လို့ရတယ်နေ NUG အစိုးရတယ်ဒီမှာစောတိုင်းကိုနေပြောခဲ့တယ်ဒီမှာ NUG အစိုးရကို NUG အစိုးရဖြစ်အောင်နိုင်ငံတကာလက်ခံတဲ့အစိုးရဖြစ်အောင်လုပ်ပြရမယ်ဝိုင်းဝန်းလုပ်ပြရမယ်ဒါမှဒီအဲဒီတရားမဝင်တဲ့အစိုးရတို့ရှင်လို့ရအောင်တရားမဝင်တဲ့မအားလာတို့စစ်တောက်တို့ရှင်လို့ရအောင်အဲ့ဒါအလုံးဝိုင်းဝန်းကူညီကြပါလို့နိုင်ငံတကာတို့တိုက်တွန်းခဲ့တယ်စောတော့ဒီတွေဒါမှလည်းနားကန်တော့နားကန်မနေမအားလာလူကိုမအားလာလူတွေကြတော့အဲ့လိုဘယ်လိုပဲကောင်းတာလည်းမကောင်းတာလည်းသူတို့မြင်မှာပဲနော်စောတော်နဲ့သွားစောကနေစင်းနဲ့တန်လို့လားဘာဝနာမလဲစောက်ယူစောက်ပေါ်ကြီးငါကွန်မန့်တာပြတဲ့အဆောက်မအောင်ရသပေါ်မှာနေဘလောက်စတာလို့လဲထားရငါဗမာလူမျိုးငါတော်သားပဲအကြောင်းမနေရဘူးကျွန်တော်တန်းတန်းလည်းပဲနေရတယ်ငါဆာမတတော့ထားရတော့ဒီဖြူမိုးတွေရနေရှင်လို့ရအကြောင်းနေကြတာချင်းတူတူနေရှင်လို့ရလားစာပိုင်းစာပနဲ့ပတ်တဲ့ဟိုဒီအတွေ့အကြုံနဲ့ပတ်တဲ့စီရင်စင်နဲ့ပတ်တဲ့အင်းနဲ့စီရင်အင်းနဲ့ပတ်တဲ့ဒီမျိုးခုရှင်လို့ရတယ်မျိုးတော့အုတ်လိုက်ကြောက်လို့ဘလော့ပြေရမှာမဟုတ်လားစကကြီးစကကြီးဆောက်ကြွားကြွားပြီးတော့ငါဗမာစက်ပုံမှန်မရေးတိုင်ပဲဗမာစကားကပြောတတ်လေဗမာစာနဲ့ငါရေးတတ်တယ်မန္တန်မှာပတ်တဲ့လူနာလဲအောင်ငါရေးနိုင်တယ်နေကရင်တော့ဘယ်လုံးတတ်တယ်ပြောကြရင်ကရင်နေစာရေးတတ်လား
အဲ့လိုကိုတိုင်ရတိုင်ရပြောစကားလုံးလေကားဟာဘောင်ဝတ္တမဝေစရင်မဝေအင်းဝင်အပေါ်စားလမ်းပြဟိုမအလာရဲ့ဒလန်သူမြတ်ပတ်ဆောင်လိန်စားတောင်းစားတဲ့ကောင်မအောက်တန်းကြရတော့ပေါ့ပေါ့ပဲစော်ကားတွေဘုသူစော်တော်နေဦးဟုတ်ပြီနော်ဒါလည်းသူကရင်တယောက်ကိုပြောခဲ့တာဟုတ်တယ်ပြင်ကောင်းတော့ပြောခဲ့လို့ရှင်နောက်တစ်ခုကျွန်မချပြမယ်နော်ဒီဘာငါ့ကိုမေးလာပြရတရားပါဘာဆောက်စစ်ရှိလို့လဲဟမ်ချွေရည်ဆိုရဲကောင်မကရင်မကရင်ဆုံးမနင်တို့ဆောက်ငါပြောပြမယ်နင်တို့ကရင်ထဲမှာရုံးမာတဲ့လူတွေအများကြီးပဲခင်ဗျာရုံးမာရင်ရုံးမာတယ်လို့ဆက်ဆံမယ်နော်မရုံးမာတဲ့လူမရုံးမာတယ်လို့ပဲနော်နေစင်ဟာယုံမာရမြောပါခွဲချတာလေနေနီကိုတိုင်းယုံမာရတာနီကိုတိုင်းယုံမာရနေသူများလည်းနေလိုပဲနေထင်တယ်အလိုယုံမာရပဲစကားပြောခဲ့ဆွေတီမကောင်းဆွေတီပြောပေါ့တော့မအားလားမကောင်းတော့မအားလားမကောင်းပြောဗမာတပြုံးလုံးမကောင်းတော့ငါတို့မပြောဘူးတော့စစ်တပ်မကောင်းစစ်တပ်မကောင်းတော့ပြောဗမာတပြုံးလုံးကောင်းမကောင်းတော့ငါတို့မပြောဘူးတို့ပြောအလိုစင်ယုံယုံမူထိခိုက်သွားမယ်မကောင်းနေတော့အဲ့ဒါပဲလိုချင်တယ်မဟုတ်လားအဲ့ဒါပဲလိုက်ပြောလိုက်ခွဲချနေဆွေလိုက်ခွဲနေကရင်နဲ့ဗမာနဲ့ဟုတ်တဲ့မတဲ့ကြမှာရံများမှဒီ PDF နေရာမရမှာလေ PDF ပြန်သွားမှာလေနေရာမရသမ ्या ကန်ထုတ်ခံရမှာလေနေညာတထွာတမိုက်ရလာမစမ်းနဲ့ကြလာတနာတယ်နေမမိုးဒီရင်ဒီပုတ်ပြလာတော့တော့သွားပြီးဟိုတဲ့ပုတ်ပြတဲ့စင်းတော့လာပြီးမရှိနဲ့နေမရဘူးနဲ့အများကြီးနောက်ကျသွားပြီလာပြီးတော့အလုပ်ပြောနေစာမဖတ်နေတဲ့ဟုတ်တာပဲနေတော့မမိုးတော့ဘာနားလဲဆဲတာလွယ်အောက်တန်းကျတဲ့စကားလွယ်ဘာနိုင်ငံရင်းနားလဲလူပဲစာပြီးလိုက်ဖတ်ရတယ်စာပြီးလိုက်ဖတ်လိုက်ပြောနေသလိုဘာခုမှစသုံးမကြဘူးဖြူမိုးတော့ရှင်တော့ဟိုးအိမ်သာအောက်မှာလောက်ချီအောင်ဝင်နေရတဲ့အဆင့်အေးငါတော့စာမတောက်ထားတော့ဟိုငါညီမဖြူမိုးတော့ကြာတို့သွားမရှင်နဲ့မရဘူးစာပိုင်းစရင်စရင်တို့ဘာလို့ပတ်တဲ့နေဟိုးမြောင်းနေမှာပဲတွေ့လားနေစကားပြဘလောက်ယုံပါလေနေဘလောက်အစင်းစွတာပြီးရောပေါ့ဘလောက်အစင်းပြောတယ်ဆောက်ဆောက်တော့ညစ်ပတယ်မိုက်ရိုင်းတယ်တို့နေမိဘတွေကလည်းမိုက်ရိုင်းတော့နေလဲဒီလိုမိုက်ရိုင်းတယ်ပဲအောက်တန်းကြတာပဲချတာကြောအပင်းနဲ့ချက်ခေလို့ဖုန်မနော်အဖာဒူးမွတ်ခဲအပင်းနဲ့လကားတော့ခဲအပင်းရယ်တွေ့လားငါငါညီမနဲ့ငါလားအပင်းတွေနေလို့ယုံမှာအတောင်ကြတယ်တို့အဖွဲတွေဘသူမှအာမပေးဘူးနေတို့အပင်းလည်းဟိုအောက်တန်းကြတဲ့ဟိုကတုံကရင်တာဟိုမြောင်းရကရင်တို့များကျုံစော်နံတဲ့ကရင်တွေဟိုဖျာယုံပါလေစပြည့်စီလေးရတဲ့ဆင်းတဲ့ကရင်တွေနဲ့အားပေးတဲ့ကရင်ပညာတတ်အမျိုးချစ်တဲ့ကရင်တွေစတတ်ပေးတဲ့ကရင်နဲ့အားမပေးဘူးနေအားပေးတဲ့ဗမာဒီအတိုင်းပဲမြောင်းရဗမာတွေပဲဟိုမတ်မိုးထမင်အဝဗမာတွေပဲနေအားပေးပဲဒီစတတ်ပေးတဲ့ဖြူမိုးလို့ဗမာရရတဲ့အားပေးမှာမဟုတ်ဘူးစမ်းစားနေပြန်လာပြီးတော့ရွှေရည်ဆိုတဲ့ကရင်ဆုံးပါဘိုးတော်ကပါตุ๊ตีนเลยตุ๊ตีนเลยตุ๊ตีนเลยนะทุกคู่ยุงเนาะตาบ้าโหยุงยุงเนี่ยตัวซูลงกันมาเว้ยเฮ้ยดาบออะกูเลขาตองตีนท่าดาดิรุดิละโหมาอะละจุ่นปอตอปอปอตีนผิดน่ะโหท่องขันอาเปียเลยชื่อไงอ่ะออโลมกูนี่นะมาโมเนาะดาบอยูโรสงลงกันเนี่ยดาบอသိန်းတော့လက်ခတောင်ดาบออุဆောင်ไต่သွားกูดาบออ่ะยาดูเตะသွားပြီးစစ်เจ้าမူတောင်ဝင်ဖြစ်သွားပြီးကြာတာดาบอกูစစ်เจ้าမူတောင်ဝင်ဝဲရှိတယ်ဒါတော့မှလည်းတို့မအားလာတက်လို့မိနစ်တစ်နည်းပဲဒီအစီအကြောင်းရောက်ပြီးဒါရိုက်လေးငါးပွင့်တက်အစီမဟုတ်ကြလားသူများလက်တွေ့တိုက်လာတာดาบอရဲ့ကျေးဇူးကြောင့်အများကြီးအောင်မြင်မှုရတာနောက်ဒီ PDF လေးတွေအများကြီးစစ်ပညာတက်သွားတယ်နေမမွေးရတပည့် SEO နားလိုက်သိသွားတာအများကြီးပေါ့ခွေးတွေဝတ်စီစီရနုခရီးအန် KTL ရတာပေါ့ဝီစီရတာအလကားပဲရှေ့တော့မတိုက်ရဘူးတိုက်တန်တန်ပေါ့ရှေ့တော့မလို့ဆက်လုံးနောက်လိုက်လို့တော့ဟုတ်တန်တန်လည်းမပါနဲ့ရှေ့တော့လို့ရှေ့တန်မတိုက်ရဘူးတော့ဟိုရှေ့တော့လို့ဆက်တိုက်ခိုင်းရန်သူရင်အားဝဘလောက်လည်းမသိကိုယ့်အချင်းတွေဘလောက်လည်းမသိကိုယ့်လက်နဲ့လည်းသဘောမပေါက်ကိုယ့်အတွေ့အကြုံလည်းနားမလဲဟိုမှာမမိုးသွားခိုင်းလို့သွားပြီးစီရတာဘလောက်တွေမင်း PDF စီတာမနေဘူးတော့เออเสียเลยบมาหลูမျိုးတယ်ဒါပေမဲ့ငါတို့ရင်တော့ဗမာကရင်မရှိဘူးအခုချင်းကတို့တွန်လိုင်းရင်သမားအရှင်းချင်းတွေပဲရှိတယ်ငါတို့လိုက်မခွဲချောက်လိုက်ဆွေးမခွဲတွန်လိုင်းပြည့်စီအောင်လိုက်မလို့ကြတာဟာဒီကောင်မလိုက်ပြောတာအာအော်လုံးမကုန်
ဒါဗုဒ္ဓဘောဟုတ်ပြောတာနော်အဘူဒါဘောယုံဝင်ဆုံးလုံးကမ်းပါတဲ့သူပြောပါတယ်စကားစိတ်မကွဲမှာပေါ့နော်အေးဒီလိုကရင်နေဒီလိုကရင်နေအရင်ကစိတ်ဝမ်းမကွဲဘူးဆိုလို့ရှိရင်ညင်ညွတ်ကြလေเออไอ้ยันว่ากระโดดเซ็งวางไปยิงเยอะบ่าวตะคามจังกระโดดกวาจ้าพี่กวยล่ะโหดีเกบิซาเปียนบ่ตะคามล่ะไปบ่กูมาล่ะฮะเนี่ยบ่าวล่ะไปบอกไอ้ยันว่ากูมาล่ะบอกดาเสดนาโหยล่ะแต่ๆอะปิไลบอกอยู่ล่ะกูก็กระโดดหนีกวนว่าพี่มึงหนีน่ะเนี่ยมั่มโมทอกขันได้โหคีทีเรไอ้พั่วยิเดจ้าล่ะจ้าเนี่ยตะเมียหนีกวนดีเกบิยอบ่าวจีหนีกวนพี่ตุ BGA เลย GBA ดาน้าแลมุไม่ใช่ตะหยอกมาแต่ล่ะไม่อยากดิเบ้อနာမလေဟိုနမညီတာရေနေတို့ထောက်ခံအပ်ပြီးတဲ့ခေတီအေးတို့ဖွဲ့ပဲသူများပတ်စံလိုက်တောင်းပြီးတွင်းပြပငွေတွေလိုက်လေယူညာစုစေတဲ့တခါမှမတိုက်ဘူးတိုက်တဲ့တခါမှမအောင်တို့နာစစ်စစ်ရောင်းနာမလေခလေးတို့စီတို့နဲ့ပို့တာတက်တက်ပဲရှိတယ်ဘာတော်လိုက်မှနာမလေစီရင်မှနာမလေအလကားဟာကြီးတယ်သူတို့အားပေးတဲ့လူတွေကတောင်းနာလို့ခေါ်တယ်ဟုတ်ပါဘုံဘုံတော်ရဲ့တောင်းနာဆွေကရင်တောင်းနာရရွေးသူတို့အားပေးတာအလကားဟာပေါင်ဝင်တာတယ်ကျော်ဖို့ကျော်ဖို့ရေအစလာကောနော်အကိုလည်းကောင်းမဲ့လည်းဘကောမကျွမ်းကြည့်ဦးညီမမလို့တိတ်မကျွမ်းတော့ဟိုတင်းပြတ်တလို့မကျွမ်းတော့သူများကောင်းမဲ့ဖတ်ရဲလမ်းပြောက်ကုန်ရောခရင်ခရင်ရေညီညွတ်လေညီညွတ်ကြလေပူပေါင်းကြလေစစ်ပွဲရောသူတို့ကတိုက်လေသူများတိုက်တာကြာပြီနော်ကိုကလာအိမ်မဲ့ရသူများတိုက်တာကြာပြီသူများတိုက်တော့တခုံးမှမလို့ဘယ်မြောင်းလားဘယ်တောင်ဘယ်ကြောင်ဘယ်ကြားရဘယ်ပောင်ကြားရပုံးပုံးနေမှာမသိဟိုသူများပောင်ကြားသူများတိုက်နေစုနေညီညွတ်တို့ကတော့သူများပောင်ကြားနေငါပြောသီးစားနေတယ်အခုမှတိုက်လေတိုက်လေတိတယ်လို့တောက်တော့ဘာနာမလဲဆောက်ယူတတ်တယ်လို့ကနေဘာနာလဲလေစစ်ကြောင်းနေလို့ဘာနာနေရနေတော့မှတ်မွေးကြော်တော့တဖွဲ့လုံးဘာမှနာမလဲဆရာလိုက်လို့မရှိဘူးလားကိုနာမလဲအကြောင်းလိုက်ပြောတော့မှတ်မွေးတဲ့ပုံစံတည်းပဲနာလဲမလဲစစ်စစ်တိုက်တဲ့အကြောင်းဒါဆရာလိုက်လို့ရေးသေးတယ်ဘဒူအဆောင်အချမ်းရဆဆဆဆဒီမတိုင်ဘဒူလာမတိုင်အကူခေနီအလုံးတိုင်နေနင်ပါနားလေအလုံးတိုင်နေမတိုင်ရနေတို့တွေသမီးတိုင်နေတို့လိုက်ဖြစ်နေတာအခုဒါဘောပဲကြီးဥမာရှင်းရှင်းပဲပြောဒါဘောတိုင်နေအခုတို့လိုက်ဖြစ်စေခေနီတပြေလို့တမကုံလုံးတိုင်တယ်တမခုနေမတိုင်ရတင်လားတနတာမကြမ်းပဲသမီးတွေပိုတိုက်ရတယ်တို့နားမလဲနားမလဲနေစကားလိုက်နိုင်တာတို့ရန်သူတွေကိုအကြောင်းသိတော့နေလိုက်ပြောလိုက်ဖော်ထုတ်လိုက်အေးလိုက်အောက်သမီးမပြောပြအောင်လိုက်ပြောရန်သူအကြောင်းရန်သူကိုအကြောင်းမသိသိအောင်လိုက်ဟာလိုက်ပြီးသွေးခွဲရန်တိုက်တစ်ချက်မှဟိုဒလန်ကြီးစားဒလန်ကမအလိုက်အင်မတန်အကူရတဲ့ဟိုဒီမော့ဒလန်ကပြောတာဒလန်သိကကြားနေဒလန်စင်တော့ပြောဒလန်ကြီးတော့အစင်လာပဲရှိတယ်ဘာနာမလဲအဲဝါဘလုတ်ပြောလေအဲ့ဒါဆိုရင်ပြောတယ်လေမိုင်ရဆောက်တော့မကြဘူးငါတို့တော်လည်းဒီနေ့အချိန်ကြီးတနည်းကြောင်ကာလဖြစ်သွားတာအေးနေကဲနေဆောက်တော့မကြနေတအားကြီးကြတအားများသွားပြီနေဆော်ကားတာငါပြောပြမယ်နော်ငိုရေရဒီຫນွေဥတော်လိုက်မဖြစ်လာကြငါတို့ကရင်နေအေးအေးဆေးနေရ NCA လောက်မှအေးအေးဆေးနေရတယ်ရှင်းရှင်းပြောငါတို့ကစင်းရတယ်နော်ဖဏတ်တော့ပုံမှန်စီးရတာမဟုတ်ဘူးငါတို့မိသားစုအားလုံးတော့ချေပလိုင်းနဲ့လမ်းစားပါတယ်ဒီမှာဒီ NCA စင်းနေကြအတွင်းမှာဖဏတ်နေမကားလို့ဝိသောက်ကားတော့ဝယ်လို့ရတယ်ငါကြီးနေငါတူမအရင်ကငါတို့ကြောင်းတက်ရတာ10မိုင်ကျော်ခြေရင်လမ်းရှာတော့ငါသွားတက်ဟုတ်ပမာရောမှာကြောင်းသွားနေရတာဟုတ်ဒါပေမဲ့ငါတူမတွေခင်မှာဗောလေဒီမှာဆိုင်ကင်နဲ့သွားနေရတယ်အဲ့ဒီ SC ထိုးရဲ့ပဏတ်ပွဲငါတို့အေးအေးဆေးနေရတဲ့ကရင်တွေတိုးတက်တာအများကြီးနော်လှုပ်ရှားကန်စားအဆင်ပြေရတယ်အရင်တော့ဘာကြောင့်အဆင်မပြေဆိုတော့စစ်ပွဲဒီအတိုင်းပဲတို့လက်တွေ့ပဲသူကလူတွေပတ်စံပေးရတယ်ကိုကရင်တို့ငါဗမာလို့မပြောကွာတခြားလူမျိုးလားမကူဘူးကိုကရင်တွေလည်းကုနေရကိုလက်နဲ့ကန်ဖွဲ့တယ်ကိုစီပွားရတိကြမရှိဘူးတကွာကူကူနေရတယ်စားရတာမရှိဘူးနာဖဖလာလဲပေးရတော့ဘာပေါ်တာငါပေးရတော့သူတို့စီရေပေါ်စားပေါ်ဆောက်ပေါ်အတွက်ပေးရတယ်မကွာဘာမှမရှိဘူးစင်းရဲတယ်နော် NC ထိုးပြီးတော့နောက်ပိုင်းလူကတိုးတက်လာအများကြီးအေးဒါပဲဒီຫນွေဦးတွန်လိုင်းဖြစ်လာတော့ဒီလူတို့နဲ့အတူစစ်တိုက်ခဲ့တာကိုဦးဆောင်ပြတိုက်ခင်းရနေရနေရာတင်းရနေကန်းနေနေအသိညာကန်းနေတာကြာနေအသိညာကာနမို့ဒီမာလာလူဆိုတော့မာလာလူလူစကားပြောမှာပေါ့ခင်းနေယူတာတကယ်လို့ငါတို့မတိုက်ခုအကူအေးစင်းနေအကူဝလို့ပဲလွလွလအထူးခွင့်ရရမယ်
ဒါဒီအိုက်ဆော့ကကျေးဇူးကမ်းတယ် energy ဘက်ကပြောချင်တယ်ဒီမှာ energy ကဒီမျက်စိမိတ်လဲမတ်မိုးတော့ဒီကမတ်ဒီရင်လေးကောင်တို့စကားပြောသူမျက်စိမိတ်နေတယ်မကြားချင်းဟန်ဆောင်မသိချင်းဟန်ဆောင်နေတယ်ငါလဲဆော်တော့မှတော့ကြည့်ကြနေသီးခန္ဓာချင်းမနိုင်ပဲ energy ကပြောချင်တယ်တို့နေဖို့ထိုင်ဖို့ရခင် energy ဘက်အစီအစဉ်ပေးတာကိုခင်ဆော်ကားတော့ညင်တယ်ဒီကောင်မတ်တို့မပတ်သက်ဘူးဆိုဒါတော့သူများတွေပြောသလိုenergy ကျတော့ရန်သူလူတွေရှိရဆိုတော့အမှန်ပဲသေချာတော့ပဲတကယ်မရှိဆိုရင်ထပ်ပြောမှာပေါ့ဒီသွေးကွဲတာတွေသွေးကွဲလိုက်ပြောတော့လာရင်ကိုလိုက်နောက်ရှိရတယ်ပြောရမှာပေါ့ energy တယောက်မှပြောရဘူးနားကန်းနားပင်းလာမသိဘူးငါမစော်ကားမြောက်ငါအမြဲတမ်းသတိထားသူတို့အခက်ခဲငါနားလဲ energy ကြီးတွေဒါပေမဲ့ဒီကောင်မရဲ့သူတို့ထောက်ခံအပြေသူတို့နာမည်သုံးပြီးငါတို့ပြည်သူအစိုးရပြည်သူအစိုးရ energy ကြီးငါတို့တော်လာရင်ဒီမှာသူတို့နာမည်သူတို့အဖွဲ့အစည်းတွေအသုံးချပြီးတော့ KNU စော်ကားငြိမ့်နေတယ်ငါစော်မှာတော့ဒီတို့ဘာမပြောရင် energy ကြီးမတို့အားလုံးနဲ့ငါစစ်သက်ရင်တယ်ငါနားလေတယ်အင်းတို့ဆာမဖားလို့နိုင်ငံကြီးမပြောတာပဲရှိတယ်လက်တွေတို့အားလုံးငါရှင်ရဲတယ်သဘောပေါက်လားဒေါ်စုကစားကားကိုရှင်မကားလို့ရှင်လို့ရမှာမဟုတ်ဘူးသူ့အခြေအနေနဲ့ပြောလို့ရတယ်အချိန်ငါလက်တွေပဲပြောလို့ရတယ်နော်ဒီနိုင်ငံကြီးစကားနဲ့ငါမကြွေဘူးငါဘာအောက်စပို့တက်တော့ငါမတက်ရဘူးဒါမပြောသေးဘူးဒါပေမဲ့မစုံမှန်ဒီအတိုင်းမျိုးစိမ့်မိတ်ပြီးကြည့်နေတယ်တော်လိုင်းလက်ဖြည့်တော်လိုင်းဖြည့်စီရဲ့လူတွေနော်လိုက်ကရင်နဲ့ဗမာသွေးခွဲလူ PDF နဲ့ KNU စစ်သားလိုက်သွေးခွဲလူတွေတို့ဒီအတိုင်းကြည့်မှန်းငါလည်းစော်တော့မှာကြားလားငါကြိုင်မခံနိုင်ဘူးဒီကောင်မဘုမသိဘတ်မသိနဲ့ခြီလိုက်နေနေတယ်ပွဲပဲဟုတ်တာပေါ့ကိုကတခြားဗမာတော့အားနိုင်ရတယ်တော်လိုင်းကိုတကယ်ခြေစုံပြည်ရတဲ့ဒီမှာ PDF တွေအစီခံတဲ့ PDF ကိုအားနိုင်မပြောချင်ဘူးလိုက်မစော်ကားချင်းဟိုတော့ energy လေးသူတတ်တာလောက်တော့ကိုသဘောပေါက်တယ်သိမပြောချင်ဘူးကဒါမဲ့ကိုဒီကောင်မလေးလွတ်ထားမှမိုးလည်းကြာပြီးလွတ်ထားတာဒီလွတ်တဲ့ဒီ KNU ကိုအဆုံးချကြော်သွားတော့ပါတယ်နောက်ကွယ်ပဲကြိုးကတယ်ပေါ်တင်မပြောဒီကောင်မလေးဒီငတုံးနဲ့လပိတ်တယ်မလိုက်အင်မတန်အဆုံးချလို့ကောင်းတာမှမိုးလို့လွတ်ထားပေါ်တင်လွတ်ထားပြောငါလည်းစွန်ပါဒီဟိုမှာဒီငါတို့ပုတ်ခတဲ့ဟိုဗာလဲငကားဘုံငကားဆိုတာငါတို့လိုက်သွေးမခွဲဘူးနော်ဟိုနေ energy ရှိမှာဟိုတင်းလေတော်လိုင်းလောက်ခါလေအနစ်နာခံရဲ့ energy မပေါ်တဲ့ energy ဆိုတာ28အားမအားလာတော့28အားပါဝင်ရောက်ရွေးကောက်ပြီးတော့အနိုင်ရတဲ့ပါတီဘောင်မွေကို28ပြက်သွားဥပဒေမရှိတော့ဘောင်မွေဦးငါမပြောချင်ဘူးနော်ဒီလူတွေတော့ပထေသနုံးကစော်ပါဟိုသံမင်းမခင်စော်တာတက်ဆိုင်တော့ကစော်ဒီတက်အများကြီးပုံနာပဲသေးသေးတော့မစော်ဘူးဒါတို့ထိန်တို့လူတွေကိုကြားလိုက် energy ကြီးတွေတို့မထိန်ငါစော်ပါပဲနရုံနာမယ်အဆုံးချပြီးတော့မှတော်လိုင်းလက်ဖြက်စီးနေတာ KNU လိုက်စော်ကားနေတာငါငေါ့ထိငါငါအပပဲကျွတ်အဖုတ်နဲ့ပို့ပို့အစိနဲ့ပဲထိုးထိုးငါခံနိုင်တယ်ငါငါအဖွဲစင်းငါတော်လိုင်းငါလူချင်းမစော်ကားနဲ့စော်ကားကဘန်းကချမှာအကွာခင်မဲကိုမှညီမလေးလိုခင်တဲ့ဥမာဒီဖြူဖြူမိုးသင်းဦးတို့ဥမာညီလေးဗျာတာတို့ဘာငါရှိတယ်သူတို့ကအဲ့လိုခင်မင်တဲ့လူတွေအဲ့လိုကိုတောင်ကိုထားလူရှိနေတော့ငါသီးခံနေတာမပြောစံကဆုံးတယ်ပြပဆုံးတော့ NUG နရောတိထားနရောဒီလူတွေမထိတ်မသိဘူးဘာမပြောဆိုရင်ခင်ဗျာထိတ်နေသိနေသူတို့မှခင်ဗျာစာထုတ်ပြတယ်ဟိုးမအရင်ကဟိုးဆပ်ကျတော်ကြာပြီဘာတော်လိုင်းအကြောင်းပြပြခင်ဗျာနာမည်အလုံးလွဲသုံးစားလုတ်ပတ်ဆန်လိုက်တောင်းလို့လက်မခံဘူးထုတ်ပြအခုမမိုးတော့ဘာနရောနာမည်အသုံးချဒီယင်လေးကောင်တို့ဘာတို့သူတို့ NUG သူတို့အစိုးရအသုံးချပြီးပတ်ဆန်လိုက်တောင်းတို့ဘာတခွန်းမှမပြောအလူသူလိုပါရလားသူအကောက်ပေးပါကျွန်တော်အချစ်ရသွားအချစ်ရနဲ့ဆုံးမပါပဲဟိုမှာဖြူဖြူမိုးဆက်သွဲလိုက်ကြလားဖြူဖြူသူကသူအကောက်တော့မသိဘူးသူကဘလော့တာဆိုတော့သိမှသိပဲပြောမတာဘူးအေးဖြူမိုးမြန်မာရလာပြီဟုတ်တယ်ဖြူမိုးတကယ်ချစ်ဖို့ကောင်းတယ်အတကဘာတို့အရက်သမားချင်းကအားပေးတာမဟုတ်တော့ငါလည်းတောက်ပြလိုက်ပဲဖြူမိုးလို့ဟိုမှာသူကကိုယ့်အကိုပက်ဆာကိုတောက်တာသူတို့ပြည်သူပဲဆန်တဲ့လိုက်မကြွားဘူးဖြူမွားသူပဲဆန်တဲ့သူတောက်တယ်ဘာမှဂွနဲ့တောက်ပြန်စပါပြလာဆိုငါရည်လိုက်တာငါဟုတ်တယ်ငါလည်းတောက်တယ်ခုငါလည်းပြောပါငါဟုတ်တယ်ကောက်ပြောငါလည်းပြောပါပဲဘာဖြစ်လဲကိုကလည်းကိုပြည်သူပဲဆန်ပစားမမိုးလေဟိုတနေ့လည်းမိုက်ကယ်ဂုတ်ကြားရရောက်ပါချပြပါဦးတယ်အလကားငတုံးကြီးဖြူမွားမမိုးနဲ့အစီအပြေတော့ခင်ယူကောင်းတော့ဆော်ကားရပါမူတူးစေမူတူးစေဖို့ပြီးလည်းမပြီးဘူးလိုက်ဆော်ကားရင်ကောင်လေးကတူတူပဲအဲ့ဒီမိုက်ကယ်ဂုတ်ကြားကိုဒါမဲ့ကျေးဇူးတရားဟောရီမမိုးဆုံးမနိုင်နဲ့မမိုးကြောက်အောင်ပြောနိုင်ဆိုတော့ကျေးဇူးတရားပဲတော့တော့ဒါဆိုညံ့နေဘာချပြပါစင်ရင်ဆိုလိုက်စစ်မဟုတ်နာမည်မပါစင်ရင်ပါအလက်ကစစ်ချင်းစစ်ဘန်စစ်
ပန်စတိတ်မန့်ဆိုတာရှိတယ်နော်ဘယ်လဘယ်ရက်မှာငွေဘလောက်ဝင်ဘလောက်ထွက်အကုန်လုံးရှိတယ်အဲ့ဒါဝက်ချပြဩစတြေးလျဘာထိုင်းယားဘာအဲ့ဒါမြေကြီးမှမဝက်ချပြရမလားအဲ့ဒါငါတော်ဝဲသူလည်းပဲတော်သားပဲစီရလိုက်လှုပ်ကျင်တယ်အဲ့ဒီမိုက်ကယ်ဂုတ်ကြာဒါမှမဟုတ်သူနိုင်အောင်ပြောလို့မရဘူးတူတူပဲသူမသက်ကွာသူပါပဲဟိုဂျာရဘက်တလီယာညီလေးတရားလည်းလာလှုပ်လိုက်ကျင်တယ်မှမဟုတ်အတွက်ရှေ့နေလိုက်ပေးကျင်တယ်မိုက်ကယ်တို့အတွက်တို့တို့ဒီကင်ယိုခေရီယိုတိုက်ခတ်တဲ့လူအချင်းချင်းအားပေးရှင်ပုံရတယ်သူတို့ညီညွတ်ခင်ရီကိုလိုက်တိုက်ခိုက်တယ်မတွေ့လားအခုခင်ရီပဲဦးဆောင်ပြီးတိုက်တယ်ပဲဒူဒူပဲအသေးခါအနည်းနာခံတယ်ဒီ PDF ရအခုက PDF စပြန်တက်လာပြီအင်တန်ကြွားအရင်ကတော့မဟုတ်တော့ရတော့မတော့နားမလဲမသိနားမလဲဒီလို KTA အဆုံးချပြီးအသေးခံခိုင်းတာမနေဘူးဘာမှခင်ရီကတော့စိတ်တူဒေါသထွက်ရတယ်ဘာငါအတွင်းစီတို့မလုတ်စင်းမလုတ်အကြောင်းအဲ့ဒါလေဒါပေမဲ့သူတို့ကနားမလဲဘူးဟာနေဒါမြငါတို့ဘူဂျိုငါတို့ခေတီမမပြအညာခေတီစစ်တိုက်နေဒါမြစစ်တိုက်ပမာစစ်တိုက်တယ်ပြောကရင်ဝင်မရှုပ်ပမာဝင်မရှုပ်နိုင်ငံရုပ်ဝင်ရှုပ်တော့မသိနားမလဲသူတို့လည်းပဲတစ်ဖက်လုံးဘာမှနဲ့နားမလဲခေတီရဲ့ဒီအတိုင်းပဲဘုနာဟိုမှာတမဟာလေးမောင်တွေ့တာအေခွေးသွားရှုပ်တာဟိုမှာတရုတ်နဲ့ဒီမအလာရဲ့ကွန်မြူနီကာတွေရှုပ်ပစီမဝန်းလာတော့ခင်ဗျတို့ဘာမှမဆိုင်တို့ပြဘာပူပေါင်းစီပွားရေးလို့လည်းဘာမှမဆိုင်အလကားပေါက်ရလိုက်ပြောချင်းနေအကွီလမ်းပိတ်ပြီးသူကငိုရသူကပါဟိုဒီမဲ့မအားလာပဲသူကနှခါပြန်လဲလက်လက်ချပြီးသူများပန်လို့ပြန်လာတာအခုသူများဆော့ဆာသားလို့သူလမ်းပိတ်ပြီးမသိဘူးပေါက်ရလိုက်ပြောကဲဆက်ပြီးနားထောင်ပါဘာကန့်ကြီးမစကားအခုကြည့်ဒီပြင်းပြင်းမှာရောက်နေတဲ့ PDF ကြီးဖောက်ထွက်ချင်တယ်ဖောက်ထွက်ချင်တယ်နေစကားကိုချီးဆိုင်ပြောပြအေးဘောနေပေါက်ထွက်ရောနေသေခိုင်းတော့ဒီကလေးတွေစစ်တရနေနေပေါ်တိုင်းပဲစစ်စီရေးစစ်ဘူဟာကြောင့်နားလည်အောင်ကိုလွတ်ပေးလိုက်အကုန်လုံးသိသွားမှာပေါ့အခုတို့ကျွမ်းကျင်တဲ့နေရာတော့ပြန်လွတ်ပေးရတော့တို့အထဲရပဲပန်ဆယ်လို့သစ္စာဖောက်လို့သိသွားတယ်မနေဘူးအသက်ရှုံရှုံသွားတာအမှားတို့ကိုတို့ယုံကြည်တယ်ပြန်လွတ်မယ်စိတ်နာအမှားမလွတ်ပေးစင်းကိုလူကြီးတယ်လွတ်ပေးလိုက်တယ်လွတ်ပေးတယ်မှာထိရောက်မှုတော့တစ်ခုရှိတယ်ဒီမှာအကြောက်တရားနဲ့နေနေရမှာလားအဲ့ဒါခင်ရရဲ့ကျေးဇူးတော်ရောက်ပဲเนี่ยจิซูก้าเนี่ยแล้วพอถั่วกูพอถั่วกูลุบไปได้อกลงตีซ้อนตะบัวปอกล่ะสิยินนามเลยนายงานนี้แล้วไม่จ้วงกินอูกูอ่ะเนเน่ปาติละเว้ยสิดิเนี่ยพอถั่วกินเนี่ยเบเนี่ยนามเลยขอป่ะเลยเบอ่ะ PDF เลยพอถั่วกินน่ะบอกจี้เบลูพอถั่วกินเนี่ยเอนจีปาล่ะโนไอ้มาตรุเอ้สิยินมาอุยินหมูนะบาเอไอ้พอถั่วกินน่ะปาล่ะไอ้ตะคู่ละตะเด็งจ้าเนี่ยกูเนมิซูโมชินเนี่ยกูกูเนมิกูลุกกินเนี่ยไอ้สุดละชิไอ้มากูกูเนมิกูนี่ชินเนี่ยสรยังกว่าเปลี่ยนไข้จ้าล่ะကိုနေရမှာသူကိုယ်သဘောကိုလုံးလုံးမရဘူးနင့်နာမှာကိုပြည်သူတွေဟောကြော်တယ်ဆာလုံးဆောက်ကံမလုပ်ဘူးသူများတော်လန်ရေးကိစ္စဝင်ပါတယ်နင်ကဘယ်လောက်သီးလို့လဲဆောက်ကောင်မာခြီလိုက်နေနေတယ်နင်ဘယ်လောက်ဆောက်နေခြီလိုက်နေတယ်နင်ဘယ်လောက်သီးလဲနင်စိတ်သီးနေရင်နေကိုယ်တိုင်သွားတိုက်ပါလားနင်ဘာတိုက်နေဘာတိုက်တာလဲနေဂွင်းပဲတိုက်တာဒဲဟာမကမြာခြီးထုံးမကြီးဟုတ်တာဗောတကယ်ခြီးထုံးမကြီးအလကဘာမှနားမလဲလိုက်ဆွေးခွဲနေငါပြောမှာကိုသူဆွေးခွဲလို့ကိုလိုက်လောက်လို့မဖြစ်တော့ကြကရင်နဲ့ဒီလိုပဲဒီမှာတော်တယ်ကွန်မက်ပေးတာကြောဘာဘာမှာဆိုလိုက်မပြောအဲ့လိုက်မပြောတော့ကိုကတို့ကလူချင်းတာပဲကရင်ဘာမှာဆွေးခွဲအောင်တို့လူချင်းတာဒီမှာဒီ PDF နဲ့ KNU စစ်တိုက်အေးအေးဆေးညီညွတ်တို့မလို့ချင်းဆွေးခွဲနေချင်းချင်းပြစ်ဆိုပြတိုင်မှာဟိုဒီမှာကိုပြေးမှာမာလာကြောက်တာဟိုမှာ KNU မြို့သိမ့်တိုက်ပွဲမှာ KNU မာလာမကြောက်ဘူးမာလာကြောက်တာ PDL နေမီကျွမ်းနေမီခံနေပဲမာလာကြောက်တာအေးဒါပေမဲ့မာလာကြောက်တာ KNU လူလာဟိုးငိုတာအလေးအလေးလုံမယ်တို့ကလာတောင်းတဲ့ KNU ဘာတို့လူလူပိုက်ဖိုတို့တွေဘာလဲဒီ why လို့ပြေးမယ်လူလူလာကိုစစ်တိုင်းအကုန်လုံးပြန်ဆုပ်ပဲတို့အေးစေးပေးနေဒါပေမဲ့ PDL ငါတို့ပြန်ပေးရောလက်မခံနဲ့ပြည်လက်မခံနဲ့ခင်ရဟုတ်တယ်လေတကယ်လို့ငါတို့အေးစင်းနေရတာဘောကွာကိုလေဗီဒီယိုလက်မခံနဲ့ဗီဒီယိုပဲသူတို့ကြောက်လို့ဗီဒီယိုသူတို့ပြန်ဖြက်သူတို့ပြန်ဖြက်လို့ရမယ်မြို့စိမ့်တိုက်ပွဲကြတော့သူသိတာဟုတ်ငါတို့လည်းပဲတုံးတယ်ဒီလောက်ဒီလူသားကိုချင်းစာစီဒါပဲလိုက်စော်ကားရကြည့်နေဒါအန်ဂျူငါတင်းတာတခြားလူငါပဲပြောအန်ဂျူကတောင်ပုံပြည့်ရှိတယ်သူတို့နာမည်တော့ကိုသမ ्या လိုက်ပြောနေတာသူတို့သုံးချသူတို့အားကိုးနေလိုက်ပြောနေတာမပြောနေတာငါသတိပေးပြီးတော့ပြောတော့ပြောတော့ငါစစ်စက်ကပြောမှာငါညီမလေးတွေငါညီလေးတွေငါအားတော့နာတယ်အားနာမယ်ငါအဖွဲစီငါခန်းဆောင်တင်ငါမခံနိုင်ဘူးငါစော်ပလုံမှာ
အန်ယူဂျီတော့ဘွာသောနာမည်သူများစော်တာတော်သေးတယ်ငါဆောင်ရစားမရှိဘူးနော်ငကိုတည်းကစစ်ကုန်းရနာမည်ကြီးတော့စစ်ခွေးအကုန်လုံးကဘလော့ပြေးအောင်မှာနာမည်ကြီးတဲ့ကျော်ကျော်စွာတို့ရေမိုးပါတော့အကုန်ကဘလော့ပြေးသွားတယ်ငါမပြောရှင်ဘူးနော်ဒါရနေတဲ့တတိထားနှုတ်ကိုလူကိုမထိတော့ငါစော်ပါပဲဒါပထမဆုံးအချိန်တတိပြေးတာပဲနော်ကဲဆက်ပြီးနားထောင်ငါညီမစကားသူ့ဘသူက KA ဘာလဲ KNU ကိုကျမကကျေးဇူးတင်တယ်ဘာဖြစ်လို့လဲဆိုတော့ကျမတို့ပြပြမယ်နော်သူဒီလိုမျိုးပဇယံပဒါစကားတွေပြောတာတွေအတိတ်ပဲမရှိဘူးအခုကျမနောက်တစ်ခေါက်ထပ်ဖွင့်ရမှာဘာလို့သူ့စကားကိုကျမကြိုက်လို့ကြိုက်တာဆိုတော့မဟုတ်ဘူးယွန်လို့စိတ်ဝါကွဲမှာပေါ့နော်အေးဒီလိုကရင်နေဒီလိုကရင်နေအရင်ထဲကစိတ်ဝါမကွဲဘူးဆိုလို့ရှိရင်ညီညွတ်ကြလေညီညွတ်လေညီညွတ်ကြလေပူပေါင်းကြလေရှင်ဘွေးရောအတူတဝတိုက်လေဘာဖြစ်လို့မတိုက်လဲငါကညီညွတ်ချင်းဘာဖြစ်လို့ဟိုခေတီအေမမောသာထောက်ခံတယ်ကိုကိုကွဲတာမမောထောက်ခံတဲ့ခေတီအေရဲ့ပါရနော်မမောကလည်းမလိုက်ခွေးနဲ့ကရင်ကိုအဲ့ဒါဖျာယုံထွက်မမောညီညွတ်သားပို့မမောညီညွတ်ချင်းသားပြောလေနင်ကိုတော့ဘာညီညွတ်ချင်းညီညွတ်ချင်းဒီလိုပြောစကားပြောမလားမသိစည်စနာလူပါလဲငါတုံးဒီလောက်တုံးတာဆရာကြီးလှုပ်ခြင်းနဲ့စောက်ရှက်ဘူးမရှိဘူးနော်တဖွဲ့လုံးတာဟိုငန်းညီမဖြူမိုးကြောက်ပြီးတော့ဘလော့ပြေးကုန်ညာဟုတ်လားပြေးမှာပေါ့နတို့ဆယ်ယောက်ပေါင်းတိုင်းတော့ပွဲလောက်ပဲဆင်းရင်အပိုင်းပါတို့ဖြူမိုးတဝက်စားမမီဘူးဒါနတို့ကြောက်ပြီးဘလော့ပြေးကုန်တာပေါ့ဟိုမှာနစ်လင်ငယ်နေတဲ့မှာမနေ့ကဝိုင်းကြရကြော်သူဆိုတဲ့ဟိုမှာသူများဆင်းပြတာမှာအွန်လိုင်းဆင်းရင်စစ်တယ်ပဲကြီးများကြီးများပဲနှစ်ခါတင်တာတော့ဟုတ်တယ်ပဲတကယ်တော့တားပြေးပါတယ်သွားမေးကြည့်ပါဖြစ်တယ်ဘယ်နည်းပဲရမှာအဲ့ဒီပစံပေးတော့ဟုတ်လားအင်းနှခါပေးတာဖြူမှုကလည်းလက်ခံတာပဲပြောတာပဲနှခါကတကယ်ကျေးဇူးတင်ပါတယ်ပြောတာပဲနှခါတင်ဟုတ်တယ်လေဒါပေမဲ့ तू တင်ရတဲ့စီရင်ပါ तू ပုံစံ तू ပေးတာသိန်း80ဘူးလောက်ရှိတယ်ရှစ်ခါလောက်ရှိတယ်နော်သိန်း80ဘူးလောက်ရှိတယ်ဒါပေမဲ့ तू ပေးတာသိန်း20ဘူးသိန်း20ပဲ तू ပေးတာနော် तू တင်ရတဲ့ပို့ရတာသိန်း80ဘူးလောက်တန်တယ်ရှိတယ်အဲ့ဒါရောက်သွားရှင်းတော့ငါဘလော့သွားရောလူလေမလဲရှုပ်အေးမမိုးတော့လို့ပဲ तू လေလူလေကြောက်လို့ရမှာပေါ့ဟိုသူတက်တယ်ကျွမ်းလူကြဘယ်လူလေးကြလို့ရမလဲဖြူမိုးလို့ကြတော့သူကလို့မရဘူးဟိုမှာဖြူမိုးထမေစော်ပြီးတဲ့အဆင့်အောင်မရှိဘူးဟိုမှာအပြစ်လို့မတိုက်နဲ့တိုက်တဲ့ဘွဲ့ရတိုက်တော့မတိုက်တဲ့မတိုက်နေနဲ့အပြစ်လို့တော်လိုင်းကိုကြမ်းကြအောင်ရှေ့အောင်ဆွဲဆန့်နေတယ်အဲဟုတ်ပါကြောလေအဲ့ဒါဆိုရင်ဘေးပေါ့တော်လိုင်းရမဆွဲဆန့်ပဲငါပြောသူဆွဲဆန့်နေအတွက်ပိုကောင်းတော့အေးကိုဒီလူတွေကတော်လိုင်းရသွားဆွဲဆန့်တာဟုတ်တော့ရှိအောင်တော့အမမကပြောသေးရှိအောင်ဆွဲဆပ်ပြီးနေ့အတွက်အတော်ပဲနေ့သားကျွေးပြန်မမီအောင်ကြည့်ထားနော်အာကျောကျောကောသူလေးရေဥစလာကောခိုင်ခောခိုင်စวัสดีครับအခုဆောက်ဖို့ဘာလို့တော်လည်းအကျန်တာလဲခင်ဗျာ KNU ဆောက်သုံးကြရတယ်အများကြီးပါတယ်ဒီလား KNU ဆောက်သုံးကြလို့ဘာလို့တော်လည်းအဲအဲအဲကျွန်တော်ကာလဖြစ်သွားတာဟုတ်တယ်ကေရီယာဆောက်အဆုံးများနှစ်ဆောက်အဆုံးများနှစ်ဆောက်ဘဒူးမသာပြီးမဆိုင်ကေရီယာနေအဆုံးကြရတာပဲလေနှစ်ဆောက်ငါပဲသာပြီးအဆုံးကြပေးလိုက်မှကြလားအခုဒီဒီကေရီယာမှာရောက်နေတဲ့ PDF ကိုဖောက်ထွက်ချင်တယ်ဖောက်ထွက်ချင်တယ်လိုက်မြောက်ပေးသူများဖောက်ထွက်ရအောင်နေရာလိုက်မြောက်ပေးအဲ့ဒါဆိုရင်အမောက်ကျမမေးဦးမယ်ကေရီယာနေရာဖောက်ထွက်ချင်တဲ့ဒီ PDF တွေကိုဘာလဲကေရီယာချုပ်ထားလို့လားကေညွေးချုပ်ထားလို့လားအမပြောတဲ့စကားအမပြန်ကြည့်နော်မရင်လင်းအမကလေတကယ့်ကိုတကောနောက်ဆိုအမကအတော်တော့ကောညီမတဲ့အများကြီးအိုမင်းရင့်ယွန်အဲ့ဒီဖွားကြီးကိုသွားအမလို့မခေါ်နဲ့ကြားလာညီမအတော်လို့ခေါ်ဒေါ်လေးရင်ဒေါ်လေးရင်တော့နော်ဒေါ်ရင်လေးကောင်ပဲပြပါပြီးသွားခေါ်ကြလာအလက်ကအဲ့ဖွားကြီးကနေအမနဲ့မတန်လိုက်တာနေသားအများကြီးအိုမင်းရင့်ယွန်တယ်အဆက်တော့မသိဘူးရုပ်ရည်ကြတော့အိုနေဘာဖြစ်လို့စိတ်ကမဆန့်ရှင်းရလို့စိတ်ကအညစ်အကြေးတွေညစ်ပိုက်လို့များလို့အဲ့လိုမျက်နှာအူမင်းရင့်ယော်ပြီးချက်စီမရှိဘူးငါညီမစိတ်ထားပြဆိုရင်အတွက်အများမျက်နှာဆန့်နေမျက်ကမျက်ခေါင်းကလည်းလက်လာနေတွေ့လားဟိုဝက်နဲ့သွားပြဆိုနေအင်းနေဝင်နေဖေးငါညီမဒီလောက်ကြောဒီလားလားကြည့်မျက်ခေါင်းကကြည့်နေဇင်ယောတောင်လွယ်အဲ့ဒါဟောလို့ပါကြည့်နေမျက်လုံးကသမင်မျက်လုံးကဒါကိုပြောတာပါဇက်ကသူကနင်းစီပါပွင့်တော့မပေါ်ပဲငါညီမချောတာဟိုယင်ကောင်လေးကအိမ်ထဲမှာထွက်လဲယင်ကောင်လေးကမျက်နာစွာတော့အမတဲ့အလေကအဖွားတော့ခေါ်ပြစ်နိုင်ရင်ကြားလားအောင်းတမအမကမဖူဖူမျိုးကိုမဖူဖူမိုးမဖူဖူမိုးဆင်းရင်လဲစစ်ရောဟိုကအထောက်အထားနဲ့လဲချပြရော
အကုန်လုံးမဖြူကိုဘလော့ပြီးပြောရောတဲ့ဘလော့ပြီးပြေရောစောက်ချက်လည်းမရှိဘူးမှန်တာဗောမဖြူဘောသေးကြမပြောဆက်ပြပတ်မလို့သူတို့စကားရအာမမတောက်လည်းမသိဘူးအရေးမလို့ကြောက်ပြီးဘလော့ပြေတော့အရေးမလို့ဘူးပါဘူးတဲ့ဘလော့ပြေလိုက်ပြောရှင်ပြီးပြောကွန်မန့်ဖွင့်ပြောခိုင်းပြောကြည့်မပြောရဲဘူးမာတို့မီတင်လောက်ပြီးပြောမယ်ဟိုဒီသတိရှိရဆိုအေးကြောင်စုဆိုတဲ့ကောင်ရောနော်ဟိုဖျားတယ်မမမိုးရောအဲ့ဒီဟိုဒီရောဒီမမိုးတော့ငါပိုင်ထွက်ရမလို့ဟိုဒီတော့ဗါလေပတ်ခံတောင်းတော့ငါနာမတွေ့ရတဲ့ထွက်ပြီးဘလော့ရောဒီလူတွေကသိတယ်ငါအကြောင်းအဲ့ဒီရင်ကောင်လေးကောင်ဟိုမှာငါကွန်မန့်တော့ပြဆောက်တောက်ငါပြောငါဆက်ပြောလုံးဝမပြောမပြောတာကောင်းပါလေပြောလို့ပြောလို့ရမှာသူတို့ခွေးရှိအပလိုက်ဘာနားလဲလို့ဟုတ်တယ်တိုက်ပွဲကြောင်းလာပြောချင်းတယ်သူတို့ဘိုးအိမ်တော့ကောင်းမမီဘူးငါလက်တွေ့လောက်တယ်တောင်းလိုက်ပါလက်တွေ့ပါရတဲ့လူဒီစင်ရင်အဲဝါဒီကညီမဖြူမလက်တွေ့လောက်လူတို့ဘယ်သူမှမနိုင်ဘာမှမရသူတို့နိုင်တာငတုံးငအငဒူငပိတ်ကရင်လည်းရှိတယ်ဗမာလည်းရှိတယ်ကရင်ကပိတ်ရထားတယ်ဗမာငါစိတ်မကောင်းတာသူ့ထောက်ခံဗမာငါစီတော့မရိုးစားဘူးငါလည်းတစ်ဖက်လည်းထောက်ခံပြမယ်မအလားလူတွေဖြစ်မယ်မအလားပြောပါဟေးသူသွားပေးဒီကောင်မမဟုတ်ရင်ခင်တို့တော့ဖြစ်စီနိုင်တော့မဆွေးမခွဲနိုင်အဲ့လိုဖြစ်မယ်ငါတင်တော့ဗမာဒီလောက်မတုံးဘူးငါတင်ငါပေါင်းဗမာမြန်ငါကြောင်းစားတဲ့ဗမာကြောင်းစေမန်ကြောင်းဆိုစေမန်ကြောင်းသွားရတယ်နော်အခုငါပြောငါတူမရွာဟိုဆိုင်ကနေသွားရတယ်ဆိုငါတို့ကခြေချင်းနဲ့သွားရတာကျဆက်နေထောင်ပါနော်အမအခုပေါ့နော်ဟိုလေးလေးစားစားနဲ့ပေါ့နော်နေတိုင်း post တွေတင်ပြီးကောင်းပါတယ်ပြောနေဆိုတာလဲနမ်မမိုးကရင်မှာပဲဒါပေမဲ့အမအခုလုံနေပြောနေရကြတော့အမနမ်မမိုးကြတော့အပေါ်တင်ပြီးတော့အမကရင်တစ်မျိုးသားလို့အမရိုက်ထုတ်နေတာအေးအဲစကားမှန်နေညီမဟုတ်တယ်ညောဖာယုံထွက်တော့စကားသိမရိုင်းရှင်ဒါမှမဟုတ်ငိုရဲဆိုတော့လာတော့တကယ်အဖြစ်အတိုင်းပြောတော့ဟိုမှာမိုက်ကယ်ကိုသူမေးတော့မိုက်ကယ်မထောက်ပြတော့ထောက်ပြစရာလိုတာငါ့ကိုမင်းကမမောဖာတယ်မဖြစ်တာဘာအထောက်ထားပြရဟုတ်တယ်ငါပြောပြသူကိုယ်တိုင်ပဲပြခဲ့တယ်ဘလို့ပြလဲဆိုတော့ तू ရိုက်ပြတဖြန်းဖြန်းတွေ့တာ तू ဒီညင်းသေးကိုတကယ်ဖာမဖုံးအဲ့လိုလုပ်လို့ရဲမလားဒါအထောက်ထားပဲ तू ကိုယ်တိုင်ပြခဲ့တာဟို Michael ဂုတ်ကြအလကားအသုံးမကျဘူးစီရင်စီရတော့ဟိုးသူများနာမည်လက်စီဘယ်တော့ဘောင်းတော့စီဘတ်စတိတ်မရှိလေတလားဒီကြီးသူများပို့ပြတော့ကိုယ်ဘာမှငါတို့ကဖုန်းမှာထားကိုယ့်ကကိုယ်စစ်လို့ရတယ်သူများပို့ပေးဖို့မလိုဘူးအဲ့ဒါမှမိုးချပြခိုင်းတယ်ဖုန်းမှာစီပြခိုင်းဟိုသူထပ်ပေါ်ဆက်လို့ကသူဩစတြေးလျဘန်နဲ့ထိုင်းရဘန်စတိတ်မဲ့ထုတ်ပြရရဝင်ငွေထွက်ငွေဘလာအလုံးပေါ်ရမှာပြရေးလာလို့မကဲကိုကြဆရာတိုက်အောင်ကြီးတရားမမိုးနဲ့ပေါင်းလို့အစင်ပြရခင်ယူကောင်းတော့ဆော်ကအခုတော်တာငါညီမပဲတော်တယ်ဟုတ်ပြီရိုက်ထုံတယ်အဲ့ဒါအမလုံးတင်သလားအမလုံးတင်သလားအမအဲ့ဒါကြီးရတော့မများတောက်ဘူးနော်အမမင်္ဂလာပါအမအဲ့ဒါကြီးရမများတောက်ဘူးနော်ပြီးတော့အမအကိုကျမပြအောင်မနော်ဟာမဥတန်ကြီးလေးဟိုကိုနေတော့ဘယ်နေလဲမတက်ကထားလောက်လေးဟိုမနေလောက်ထားတဲ့ဟာကိုကျမကစကိုင်းတိုင်းစကိုင်းတိုင်းတိုင်းလုံးကိုသူလွှမ်းမှုနိုင်ပြီလားဟာစကိုင်းတိုင်းတိုင်းလုံးကိုအဲလွေဦးလွေဦးနေအောင်လဲမလွေဦးနဲ့အဲ့ဒါလိုက်ပြောရည်ငါဒီဖြူမိုးလိုပဲဒီကတော့တိုင်းသားဒီခါရအောင်နားလေစီလုံးကြီးမို့လိုလားတဲ့ငကားဆိုတာအင်မတန်လေးစားဖို့ကောင်းတဲ့ပုံကိုငါတို့ကစက်တနနဲ့တော့တက်ခွေတစ်ခွေဖွက်စမို့အပြစ်ဆက်လာတယ်လေအာဘီဂျင်တယ်လေလဲရမှာဟို73 33ကျဆက်တနပေါင်းလို့အပြစ်ဒါတော့ငါတို့ခွေပြို့ပြပြရတယ်ခဏခဏပဲငကားတူမီးတနနဲ့ပဲခံပြစ်တာကြည့်တယ်ရသွားအပေါ်အောက်လင်းရောလာတက်ငကားခံပြစ်တယ်မစီလို့ကြံရအောင်ရှင်းရှင်းပြောရဲဒီလောက်ပေးဆားရလူကိုငါတို့ပြောတယ်အဲ့အဲ့ဒီရလူတွေကမယုံတော့ကရန်သူလူပါတာအကျဉ်းတွေပဲတရားရကနော်သိကြတယ်သိထားမှအဟန်ဆောင်လူကကိုတက်ပို့တော့တိုက်ပြီးချစ်ပြတတ်တယ်နော်ဥပမာ NUG ကလူတရားရပေါ့ဇင်မာဟိုတည်းတခြားလူကမပြောဘူးနော်ငါသိတယ်မို့ဘယ်ရတော့ငါလည်းခတ်မှန်းလို့ရကငါပေါင်းလို့မပေါင်းလိမ့်လေမလိမ့်လားဆိုတာငါခတ်မှန်းမရဘူးတရားရထားပါတော့ဥပမာဇင်မာအောင်ဝဲထားပါတော့ဟေးငါတို့အမျိုးချစ်တော့ဒီကပို့ချစ်တယ်ဒီဟိုတည်းဘာဒီမြေကွန်နိုင်တဲ့အမျိုးပို့ချစ်မယ်မြေကွန်လိုင်းတောင်းလိုက်ပို့ချစ်ပြလိုက်မယ်မြေကွန်လိုင်းအေးမြေအွန်လိုင်းကဒီဥမာထားပါတော့မြေအွန်လိုင်းကအာဒီမြေကွန်လိုင်းကဒီအေးမအလာကိုမအလာဇော်မဲလို့အမျိုးပြောင်းလုပ်မယ်အေးဇင်မအောင်ဆိုရင်ဟာမအလာရသူ့မိမသူ့သားမျိုးအကုန်လုံးပြောင်းလုပ်မယ်အဲ့ဒါသဘောတရားကပြောတော့ဇင်မအောင်ကတော့ခရီးမဟုတ်ရာသူလူမဟုတ်တော့ကျင်းစင်ကပြောရဲတယ်နော်သူစူးစမ်းခဲ့တယ်
နော်ဥပမာပြောတာနော်အဲ့ဒီထဲမှာရှိကိုရှိရမယ်အဲ့ဒီလိုမရှိရှိရင်တို့နောက်ကိုရလူရှိရမယ်အဲ့ဒီလိုမရှိရင်ဘာဖြစ်လို့ဟိုတင်းဘုန်ကားကိုတွားပြီးတော့ပုတ်ချတာလဲဘုန်ကားဒီလာတော့စူးစားပြီးလှုပ်လာတာဟိုတို့ energy မပေါ်ရပါ CRPH ရမပေါ်ရဘုန်ကားအနေနဲ့ခံရအကုန်လုံးစွန့်ပြီးတော့အနေနဲ့ခံခဲ့ရတာအော်ပန်ဆယ်အဖြစ်နဲ့ဆိုတော့ပန်ဆယ်လိုရန်သူလူအေးငါလိုက်လိုက်လာတဲ့ချက်ကတော့လုံးမပြောဘူးအရင်ကငါပြငါမပြောဘူးတဖြည်းဖြည်းအခုချိန်တော့ပြောစင်တာပြောငါသိနေငါလိုက်လိုက်တစင်ပြောလက်ခတ်မှန်းတော့ကိုယ်လည်း online ပေါ်မှာနားထောင်ရတော့ဒါမန်ချင်မမမမညင်းတော့မသူမတစင်ပြန်ပြီးလက်သုံးသားချက်အဖြစ်နဲ့ဆိုတာပန်ဆယ်လူရန်သူရဲ့လူဘာဖြစ်တော့ပန်ဆယ်လူကမမိုးလည်းတူတူပဲမမိုးလည်းပန်ဆယ်လူရဲ့ပညာရတာတယောက်ဝီတယောက်လိုက်ဖြုတ်ချတယ်ဟိုမှာနောက်ဒလန်နောက်ဒစိတ်ကရတယ်ဟုတ်ဝိရသူတို့ကပေါ့ဟိုမှာကြည့်လို့မရဟာဒေါ်စုကပါဒေါ်စုကကလာဆိုပြီးတစိကရေမအားလာပုံစံအဲ့ဒါလိုပဲအခုပတ်စလူကတော့ဟိုမှာကြည့်မရဆိုဒလာအရင်ဆုံးခံရတာဟိုတဲ့အိုင်ဒင်ဒလန်နဲ့ဒါမမိုးနောက်ပိုင်းမမိုးရအေးရတာမမိုးအဲ့တန်းကတိတာအချိန်ဆက်ရှိရမယ်မမိုးဟိုအေးပန်ဆယ်လူတို့ကဒါပဲနာမည်ပဲပန်ဆယ်လူကပညာတတ်တယ်မမိုးတဲ့အများကြီးဟိုကျွန်တဲ့သခင်တော့ရှိတယ်ကွာတယ်အရင်ချင်းကလာမမလေးဟဲ့ကျော်အဲ့ဒလန်ဒလန်ပေါ်တင်လာဟုတ်လားဘယ်ရုပ်တိရှိပါမသိရှိပါမသိလိုက်ပြောတယ်ပန်ဆယ်လူကတော့သူကသင်တဲ့ပညာတတ်တယ်ဒါပေမဲ့နောက်ပိုင်းမှာပေါ်လာရင်တော့မပေါ်ဘူးပန်ဆယ်လူဖြစ်နိုင်ဆုံးเนาะအဲ့ဒီလို energy ထဲမှာအာဘောတော့ဟိုအလေးဦးနေပေါ့ဟိုနေအောင်လိုက်လက်တက်ပေါ့เนาะခွေးအောင်လိုက်လက်တက်လကားပေါ့လကားတစ်ဖြစ်လဲခွေးအောင်လိုက်လက်တက်အဲတူလာခွေးအောင်လိုက်ဆိုရဟန်ဆောင်ခေါ်တာအဲ့ဒါငါပြောကွနာအဲလှုပ်ပြဟန်ဆောင်ချစ်ပြတာအတုဆိုတာအစေ့တဲ့ပုံကောင်းပြအဲ့ဒါပဲအချစ်ပဲဖြစ်ဖြစ်နိုင်ငံရေးပဲဖြစ်ဖြစ်အတုအယောင်တွေကတော့အဟန်ဆောင်တွေကဒီအစေ့တွေတဲ့ပုံပြီးတော့မျိုးချစ်ပြတဲ့ဟိုတဲ့ဟန်ဆောင်ပြီးတော့တော်လိုင်းချစ်ပြတာအဲ့ဒါဒီသဘောတရားပဲအဲခွေးအောင်လိုက်ရပြောတာပဲအခုဆိုလို့ကခွေးအောင်လိုက်အတွက်သက်လက်ခွေးတယ်တို့လာကရင်ရဲ့ချစ်ချင်းကရင်ရဲ့ဘာမှမကွဲကွန်းအဓိက PD နဲ့ကရင်ခွေးအောင်လိုက်လို့တာသူစကားတာသက်စီပဲ။ Yeah, the love program. ဆောင်းဆက်လေးနည်းနည်းရှိ၊၎င်းကြီး၊ဆောင်းဆက်လေးရှိ။သူကတဆောက်ဆောင်နဲ့ဒါအမီရုပ်နဲ့နှုတ်ကြမ်းနဲ့အဖာရုပ်နဲ့ကိုကြမ်းနဲ့သူအမီလည်းမမိုးလိုပဲလှုပ်လို့ဖြစ်မှာလားစကားပြတဆောက်ဆောင်နဲ့တွေ့တာ။မလှုပ်လာသူအဲ့လောက်ထိပြောမှာမဟုတ်ဘူး။ဒီစကားပြောတော့ဒါအတူတူအမေရတယ်အမျိုးမျိုးရတယ်ငါတိတ်မပြောရှင်တယ်ငါပြောငါလည်းတို့လိုဖြစ်သွားမယ်ဒါဒီလောက်ပဲပြောမှာတော့ညီကိုအားလုံးဘာပြောရှင်လဲဘူးအဲ့ဒီမမောအစ်စ်ပေါ်လို့ရှိလားဘာပြောရှင်လဲမကျင်တာဘာရှိလဲအာခရင်ဟီရိုအော်ဆွန်လာဆိုင် good night bro the fucking girl is so stupid so stupid doctor you study so highyou talk everything you talk ဟိုအရင်ကစစ်ခွေးမှဒီငေါ့ comment box ပါပဲပါလေစစ်မီဦးဆိုတော့အဲ့ဒါသူလည်းဆရာကြီးကငါသားဆော်ရကငါ comment box ပြလိုက်ရောကြောကြောမင်္ဂလာပါဒါပဲနော်ပြလိုက်တော့မယ်ကွယ်အဲ့တော့ငါညီမဖြူမိုးတော့တကယ်ကျေးဇူးတင်ပါတယ်နော်သူကထောက်ပြတာတယ်နော်ဒါကငါတခုမှဒီကျင်ချင်ချင်တာသူဘမာကင်းဘမာခွဲချဘလို့ပြောငါတို့လည်းမပြောမိစေနဲ့နော်ဘမာမကောင်းဘူးလို့မပြောနဲ့တတိထာတို့လိုချင်တဲ့ကိုယ်ရသွားမယ်နော်ဘာဖြစ်ဆိုတော့ကိုကတို့လိုချင်တာဒါပဲဆိုကင်းရဲ့ဘမာကွဲအောင်လုပ်တာ PDF နဲ့ KN use လိုက်ကွဲအောင်ဘူးသူအပြောဆိုတာမမိုးရသူရရဲ့လိုပဲလုပ်ရနော်ဒါပန်ဆယ်လို့ကွဲတယ် thank you bro နော်လည်းမပြောမိစေနဲ့တတိထာပြောစားရှိငါငေါ့လားပြောငါပဲပြောမယ်ငါပြောငါတောင်းပန်စီရငါတောင်းပါမယ်ကောဘာခင်မရမျက်နှာပူရမယ်လို့အများကြီးလည်း line ပေါ်မှာတော့ဒီ PDF တွေကြားမှာငါတို့ကငါအလူမျိုးအစွမ်းရောက်ငါပဲစီရရောငါဒါမှအခုချိန်မှာငါတွေးရတော့မယ်ငါစဉ်းစားရတော့မယ်နော်ကိုညီကမမာရီကိုတော်နိုင်သမားအချင်းချင်းစီလိုညီမထိခိုက်အောင်မလို့လာဘူးဒါဒီကမလှုပ်နေအောင်မှာငါညီမဖြူမဖြူမရေးကျေးဇူးတင်ရမယ်နော်ဖြူမအရင်ကတို့မမိုးနောက်လိုက်တော့ဆော်ကားခဲ့ပါသူပြောနည်းနည်းပါပါတော့သူဆောင်ကားခဲ့ပါတယ်သူမမိုးထောက်ခံတယ်မဟုတ်ဘူးသူအမြင်မှရသွားပြီနော်သူ့ကိုအားပေးကြပါဝိုင်းဝန်းပြီးတော့ဟိုတင်တော့ထောက်ခံအားပေးကြပါလို့အဲ့ဒါငါပြောချင်တယ်ဒါပဲနော်အားလုံးပဲကောင်းသောနေ့ခင်ညခင်အချိန်တိုင်းမှာကောင်းပါစေလို့